ว่าคุณน้องอ่ะสวัสดีมาสุดท้ายพี่น้องใบตาอ่อนเนี่ยใบอ่ะใบแท้มาตะคู่ชื่อโหลกันซะโดยโหลบอกว่าแล้วพ้องนี่นะไอ้อ่ะไม่เปี่ยวไหนไอ้อ่ะเสียสุดท้ายพี่แล้วตัวเล่นในเฉยๆมาตัวเนี่ยชื่อแท้มาอลินดาตัวนี้เนี่ยไอ้อลินดาตัวเนี่ยใบโอปิดในไอ้คําว่าตัวလွမြောက်သွားတယ်ဘယ်ထဲမှာရှိရလွမြောက်တယ်ဟာလေလုယာလွမြောက်တော့ပေါ့ဘယ်စမီဒါတတိယစီအစာရင်ဘယ်လောက်ပြည့်ပြီလဲကြာပြီလဲနှစ်နှစ်ရှိပြီနှစ်နှစ်ရှိပြီဘာဖြစ်နားလဲအမြဲနားနေလားအမြဲနားတယ်နားနေတယ်ဒီလိုမလာခင်တော့နားတယ်နားတယ်ဒီနေ့ညနေရောနားသေးလားဒီနေ့ညနေမနားဘူးမနေ့ကဆွတ်တော့ခါတော့80ရာခန်းတော့90ရာခန်းတော့တက်တာအခုကျတော့ကျတော့လုံးဝပျောက်ဟာလေလုယာဘာဖြစ်လဲကျွန်တော်ကြိုးရွနာလဲကြိုးရွနာတော့ဘယ်လောက်ကြပြီလဲ3လလောက်ရှိပြီ3လကျော်3လလောက်ရှိပြီဟုတ်ကဲ့ကုန်းလုံးမရပါဘူးကုန်းလုံးမရဘူးကုန်းကြည့်ပါဦးကုန်းကြည့်ပါဦးကုန်းကြည့်ပါဦးပြန်ထားကြည့်ပါဦးပြန်ထားကြည့်ပါဦးပြန်ကုန်းကြည့်ပါဦးဟာလေလုယာလက်ကြည့်ပါဦးလက်ကြည့်ပါဦးမနာတော့ဘူး3လလောက်ရှိပြီว้าเล็กกว่านี้เปล่าจิมายอจนพี่พยาธิงาจนตุทีพี่จนเลดวยชิมาเปจนพยาธิงาอยู่ป่าวเปียพี่ตะเนมาออมเย็นดูแท้ออมเย็นดูพี่บ่หลูท่องตองอ้ายชิมาเปียงเล่นเซินนายตะจาพี่บ่จนพยาธิงาอยู่ป่าวเปียพี่ออมเย็นดูแท้ออมเย็นดูจอกพี่ลาบ่พี่โกรจนอยู่ป่าวพยาธิงาพี่เจซูติอาเมนอาเมนมาจ้องเลยအဲ့တော့ကြောက်ရုံကြည်လာဗျာဒကင်ခိုင်းရင်ဖြစ်အောင်လုပ်မယ်ဆိုတာ yes ဖြစ်ချင်တာ hallelujah ကိုတော့တောက်ပေးတည်ပါ yes ဆရာမနေ့မနေ့ကတည်းကလေသမီးကိုသရှင်တော်ဝိညာဉ်တော်မတူထိတိုင်းဘလို့ဘာဖြစ်လို့ဘာဖြစ်လို့မတူထိတာလဲဗျာဒကင်သမီးကိုခေါ်ပြပါလို့ပြောတဲ့ချိန်ဒီနေ့တော့တူထိလေတူထိလာရောလေးသွားတယ်လေးသွားတဲ့ချိန်မှာဆရာကတချင်တော့ဝိညာဉ်တော့ခေါ်ဖိနေတယ်လို့ပေါ့နော်။ကောင်းကင်ဘန်နဲ့အမြဲကြီးဝဲနေတယ်။ဟာကြီးဝဲနေမှာယေရှုခရစ်တော်ကလည်းအာလောကုန်ချီးပြီးမှလည်းပြောင်းနေတယ်အရင်။ဟာလေလုယာ။ဟာလေလုယာ။သမီးကိုပြောတယ်။သမီးကအရင်ချစ်တယ်တဲ့။အာမင်။ဒီမှာရှိနေသူအားလုံးကလည်းအရင်ချစ်တယ်လို့ပြောပြလိုက်ပါလို့အဲ့လိုပြောတော့သမီးကအဆအမေအစတော့တော့မတတ်တော့ဘူးလို့အဲ့လိုထင်တာပေါ့နော်တကားမှလည်းလူမဖြစ်ဘူးဆိုတော့အေးဖယားကပြောခိုင်းတယ်ဒီလိုမြင်တဲ့အရာကိုမပြောလို့ရှိတော့ကောတောင်းဝမချေရရောက်မှာဆိုတော့ဒီလိုလဲဒီစလုံးမျိုးပါဟုတ်လားအရင်ကအဲ့လိုတိုးတိချင်းခံစားဘူးလားတကားမှမခံစားဘူးမနေ့ကအထီးမခံစားဘူးနေ့လေအထီးလည်းမခံစားဘူးစုချေရမဟုတ်ဘူးအေးတင်းတော့ဟုတ်ကဲ့ခံမှမခံစားဘူးဟုတ်ကဲ့လီစုဒီမျိုးတွေကိုဖယားကင်ချစ်တယ်ဖြစ်တယ်အာမင်အာမင်ပြတ်တော့ပါကိုရင်သားတွေမှာအကျဉ်းကိုရှိနေတာခွေးအင်္ဂါအဖို့ပေါ်ပြောတော့ခွေးစေးရမယ်တော့ဘယ်ရဲ့ကြောက်ခဲ့တယ်ဒါပေမဲ့ခွေးစေးလို့မရလို့ဒီလိုထားတာပဲကြောက်ခဲ့ဒါပေမဲ့ခုဆရာတို့ကစတော့ပြောကလဆရာအကျဉ်းရှေ့လူတွေအဲ့လိုစံကြီးလို့ပြောတယ်စတော့လည်းချေစံကြီးစတော့ပြောစံကြီးတကယ်ပြောင်းသွားတော့ရဲချင်းလို့တင်တဲ့ဆရာတို့ရဲ့ချင်းလို့ခဲ့ချမနာဒီတစ်ဖက်မကြားတာတော်တော်လေးကြားနေဆယ်နှစ်ကျော်လို့ရှိဒါမဲ့ခုနစီကဆုတောင်းပေးတဲ့ချိန်ကျရင်အခုပြန်ကြားရပြီကျေးဇူးတော်ချင်မပါတယ်ဒီလေเจ้าကတခုခုရှိနေတယ်လို့အများနဲ့ခံစားနေရတယ်အဲ့ဒါတနစ်ကျော်လို့ရှိဘူးတော့เนาะခုဒီဆရာနဲ့ကျွန်တော်ဆုတောင်းပေးတဲ့အခါကျတော့ရှင်းသွားတယ်ရှင်းရှင်းဖြစ်သွားတယ်ကျေးဇူးတော်เจ้าပါခုတော့ကျွန်တော်ဆုတောင်းပေးပါတယ်ခုမြောက်ထားတဲ့လက်တီဟာနမိတ်လက္ခဏာဖြစ်စီပါအခုမြောက်ထားတဲ့လက်တီမှာဖရာတကူတော်စီစဉ်စီပါအခုမတည့်ရနေတဲ့ခြေတော်တီဟာနမိတ်လက္ခဏာဖြစ်စီပါ